也是要保留大陆ကျေးဇူးတော်ရှင်အလိုတော်မြတ်စွာဘုရားကြီးကိုဥထိတ်ထားပြီးတော့မှအသိနှစ်ထောင်မှတ်တည်ပြီးတော့လူတန်းတာဖြစ်တာပေါ့နော်ဆိုတော့ဒီနေ့ဒီလူကလည်းပဲဒီသိနှစ်ထောင်ကလည်းပဲဦးဇင်းတို့ထိုင်းနိုင်ငံဘန်ကောက်မြို့ကနေပြီးတော့ဦးဇင်းတကာတယ်ပေါ့နော်ထိုင်းနိုင်ငံသူနိုင်ငံသားတယ်ပါတယ်ဦးဇင်းတို့မြန်မာနိုင်ငံသူနိုင်ငံသားတယ်ပါတယ်အလိုစုပေါင်းပြီးတော့မှဦးဇင်းဒီတိုက်နေဆင်ယုံပေါ့နော်ဒီမျိုးဆက်နေကြောပေါ့လာမျိုးဆက်နေကြောတော့ဒီမြေသမီးတို့နဲ့ကျွန်တော်တိုက်ပန်ပြီးတော့မှငါဦးဇင်းဒီလိုမျိုးလှုပ်ချင်တယ်ပေါ့နော်ဒီလိုမျိုးအိုင်ဒီယာလေးတစ်ခုရတယ်။သူများတွေကတော့ဟိုကစ္စည်းတော့လုပ်နေကြတာပေါ့။စာဝဲနေတို့အိုးခွဲပကံတို့မမခေါဆွေတို့ကျဲဦးတို့စတဲ့အဖြစ်ပေါ့နော်။အရှိခံစားကုန်တယ်လူတန်းနေကြတယ်။ဒါပေမဲ့ပြန်လဲထူထောင်ရေးကပြန်ပြီးတော့အရေးကြီးတာပေါ့။အရေးကြီးတဲ့အခါကျရင်တော့ဒီဟိုစင်တိုက်နေဆေးုံပေါ့။တိုက်နေဆေးုံစေပေခံပေါ့။အဲဆေးုံကိုနေပြီးတော့ဟိုတနတ်တပိုင်းပေါ့နော်။အသိနှထောင်နဲ့စတည်ပြီးတော့မှတ်တည်ပြီးတော့သိန်းတသောကုန်လဲကုန်မယ်။ငါထောက်ကုန်လဲကုန်မယ်ပေါ့အကျင့်ကြီးတလို့ပေါ့ကုန်မှာပေါ့ဆိုတော့ကြာရင်တော့ဒီ idea လေးရတာနဲ့ဥစားကြောင့်တော့ဒီနေ့စာပြီးတော့သေဥဆောင်မင်းသမီးနဲ့ဟိုဒီမျိုးဆက်နေကြပေါ့နော်အဲကိုအောင်ကြီးတို့နဲ့ကိုတော့ဦးစင်းတကာဒီဘန်ကောက်ကဟန်ကြီးပေါ့ကိုဟန်ကြီးတို့နဲ့ပူပေါင်းပြီးတော့သိနေထောင်မှတ်တည်လိုက်တာပေါ့ဒီနေ့ဦးစင်းတို့ကလည်းဒီလိုနေလို့မရဘူးလေငါဘုန်းကြီးဆိုပြီးတော့အေးစေအားငွန်ခန့်နေမှာဝီနီတူနေလို့လည်းမဖြစ်သေးဘူးနော်ဆိုတော့ကိုကကြာရင်တော့အရင်ကောက်ခန့်တာစင်ခံပြီးတော့ဒီလိုမရဘူး။ဘာလို့လဲဆိုတော့ PC လေးပါတကာတကာမားတယ်ဒုက္ခရောက်လာပြီဆိုကိုရိုရာလေးတက်နိုင်တဲ့ဘက်ကတက်နိုင်တဲ့တတော့တနေရာကအကူကြီးပေးရမှာဖြစ်တာပေါ့။အဲ့တော့ကိုဒီတကာတကာမားတယ်ချမ်းသာမှကြီးပွားမှတိုးတက်မှဒီ PC လေးပါတာယာကသာသနာကိုထောက်ပံ့နိုင်မှာလေ။ဒီတကာတကာမားတွေကချမ်းသာကြံ့မာမှုမရှိဘူးဆိုလို့ရှိရင်ဒီ PC လေးပါသာသနာကိုဘယ်လိုထောက်ပံ့နိုင်မလဲ။ဆိုတော့ဒါကြောင့်မလို့ဒကာဒကာမတော့ခွင့်ရောက်လာပြီဆိုရင်ဘုန်းကြီးဒကာဆရာကိုင်းကြံ့မီကြွက်ကိုင်းမီဖြစ်တဲ့အတွက်ဒီလိုမျိုးတော့ခွင့်ရောက်လာပြီဆိုဦးစင်းရဲ့ view ကတော့negative view ကိုမတော်ဘူးဦးစင်းကမစင်စားဘူး positive view ကိုပဲစင်စားတဲ့အတွက်အဲဒါကြောင့်မလို့ origin parameter ပဲကျမချင်းတွေလည်းတပါကျမမှာပါမဆိုလုံးနိုင်ပဲဖြစ်တဲ့အတွက်အဲဒါကြောင့်မလို့ဦးစင်းဟိုတိုက်နေစင်ရင်ကိုစပြီးတော့မတ်တည်လိုက်တာပေါ့ဆိုရင်ဦးစင်းတို့ဟိုကျေးဇူးတော်ရှင်လိုရပြစရာတော့ဘောနော်အပိဒိဇအကမသတ္တမဇောတိကအကမပတိတာပြေတော်မြေပါသဒနာသူကျေးဇူးတော်ရှင်လိုရပြစရာတော့ဖျားကြီးဥဒိဋ္ဌပြီတော့မှဘန်ကောက်ကတကတကမနဲ့ကိုဟန်ကြီးတို့နော်အကိုဟန်ကြီးနဲ့အပေါင်းအသင်းမိတ်ဆွေတဲ့ဦးစင်းတကတကမတဲ့ဦးစင်းရဲ့ဒီမျိုးဆက်နေကျော်တို့မင်းသားမင်းသမီးတွေပူပေါင်းပြီးတော့အကောလုံးဒီသိနှထောင်မတ်တည်ပြီးတော့ဒီတိုက်နေစင်ကိုဆောက်လုပ်လူတတ်မယ်အဲ့တော့ဖြစ်ပြနေတဲ့အခုတဘောဝဘေးနဲ့ဒုက္ခသူခံစားနေရတဲ့တကားတကားမှလည်းရေးအေးသူလိုအေးချမ်းပြီးတော့အာရဂျန်ပရမန်ကျမချင်းတွေလည်းတပတ်အနေနဲ့ပပြေဝန်ကြီးကပြပြေဝါရှိပါစေလို့ဦးစင်းမီဒီယာတစ်ဆင့်မေတ္တာပို့တာပါလား